ရှားစုနှစ်တစ်ခုချင်းစီအတွင်းကျွန်တော်တို့နေထိုင်ရာကမ္ဘာကြီးမှာကပ်ယောဂမျိုးစုံကိုဖျက်တမ်းခဲ့ရဘူးပါတယ်။ပလေယောဂ၊ကာလာဝမ်ယောဂ၊တီဘီယောဂ၊တုတ်ကွေးယောဂ၊ကြောက်ယောဂနဲ့20ရာစုမှာတော့တုတ်ကွေးယောဂမျိုးစားတွေကကုသမှုမြန်ဆန်ပြီးလူပေါင်းများစွာရဲ့အသက်တွေကိုဆုံးရှုံးစေတဲ့အထိကပ်ယောဂပြည်တွေကြုံတွေ့ခဲ့ရပါတယ်။အခုခါမှလည်းကျွန်တော်တို့ဟာကိုဗစ် ကပ္ပာကြီးမှာကယောဂမျိုးစုံကိုဖျက်တမ်းခဲ့ရတယ်လို့ကျွန်တော်တို့မြန်မာနိုင်ငံတမိုင်းထဲမှာလည်းပလေယောဂ၊ကာလာဝမ်ယောဂ၊တီဘီ၊ကြောက်ယောဂ၊တုတ်ကွေးကယောဂဆိုကြီးတွေကြောက်ရွံ့ခံစားခဲ့ရတဲ့တာရကတွေရှိခဲ့ပါတယ်။အဲ့ဒီယောဂဆိုကြီးတွေထဲမှာအပြင်းထန်ဆုံးတဲ့ကြောက်စရာအကောင်းဆုံးယောဂကတော့ပလေကတ်ယောဂဆိုကြီးပဲဖြစ်ပါတယ်။ဒီတစ်ခါတော့အဲ့ဒီလိုထိတ်လန့်တုန်လှုပ
ပလေယောဂါဟာအရှိအရှာဘက်မှာကျက်စားတဲ့ဘလက်ရက်လို့ခေါ်ပြီးတင်မောသားကျွတ်လို့လူတီများတဲ့ကျွတ်တစ်မျိုးကနေတဆင့်ကူးဆက်မှုတွေဖြစ်ပေါ်လာပါဆယ်လေးရာစုနှစ်တည်းမှာစတင်ဖြစ်ပွားခဲ့တဲ့ပလေယောဂါဟာကမ္ဘာလူဦးရေ20ရာခိုင်နှုန်းဖြစ်တဲ့လူဦးရေ85%ကနေတန်းနေရာအထိတည်ဆုံးမှုတွေဖြစ်ပွားခဲ့ပါတယ် အဲ့ဒီနောက်အဲ့ဒီယောဂဆိုကြီးဟာချင်းမင်းဆက်လက်ထက်1994ခုနှစ်တရုတ်နိုင်ငံယူနန်ပြည်နယ်မှာပြန်လည်ဖြစ်ပွားခဲ့ပါတယ်။နဆယ်ယာစုစပိုင်းမှာတော့ဒီယောဂဟာတရုတ်နိုင်ငံကနေပင်လယ်ကူးသမောတွေကတဆင့်ကမ္ဘာနိုင်ငံအနှံ့အပြားကိုပြန့်နှံ့ရောက်ရှိသွားခဲ့ပါတယ်။ထောင်ရှိရာ96လေးခုနှစ်ကဟောင်ကောင်အဲ့ဒီနောက်ကလကတ္တာအဲ့ဒီကနေတဆင့်မြန်မာပြည်တဲကိုရောက်ရှိလာခဲ့ပါတယ်။ ပလေကယောဂဆိုကြီးဟာ1906ခုနှစ်အတွင်းမြန်မာနိုင်ငံအတွင်းမှာစတင်ပြန့်နှံ့ဖြစ်ပွားခဲ့ပြီးအဲ့ဒီယောဂကြောင့်1997ကျော်တည်းလို့ဗြိတိသျှတွေရဲ့မှတ်တမ်းတွေအရသိရပါတယ်။ပလေကယောဂဆိုကြီးပထမဆုံးအကြီးကျယ်ဖြစ်ပွားခဲ့တဲ့နေရာကတော့မန္တလေးမြို့ပဲဖြစ်ပါတယ်။စာရေးဆရာကြီးရွှေဦးတောင်းကတော့အင်္ဂလိပ်မင်းသားဝေလာမင်းသားဟာ1906ခုနှစ်မှာမန္တလေးကိုအလဲရောက်ရှိလာပြီးအဲ့ဒီနောက်ပိ
ဒီနေ့ကတော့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 
ဒီကိုကြည့်ရတော့ဥပမာအဖြစ်မိမျိုးမှာပြစ်တရှာတွေကိုတည်တံ့ခွဲထားပြီးကုဆက်ယောဂမဖြစ်ပွားအောင်ကာကွယ်ပေးတာမျိုးဖြစ်ပါတယ်ပထမဦးစားပေးကာကွယ်ကုသမှုကိုခံယူရတာကတော့အုတ်ချုပ်သူအာနာပိုင်တွေဖြစ်ပြီးဒုတိယဦးစားပေးကတော့အုတ်ချုပ်ခံထားရတဲ့လူဒန်းစားတွေပြည်သူပြည်သားတွေပဲဖြစ်ကြပါတယ် ခင်မီနီးပညာတွေပေါ်ပေါက်ချင်းမရှိသေးတဲ့အဲ့ဒီခင်မှာမြန်မာတွေဟာပလေကျောကဆိုကြီးကိုရိုးရာဆေးနီးပညာတွေဓာတ်ဆင်တိုက်ရိုက်နက်နဲ့ခေါ်စာပြစ်ချင်းပရိတ်ရွတ်ချင်းပရိတ်ရေပတ်ချင်းစတာတွေနဲ့ကုသခဲ့ကြပါတယ်မြန်မာယူဆရကတ်ယောဂါဆိုတာဘလူးတပတ်နဲ့ဆူလတူရလို့ခေါ်တဲ့နှစ်တစ်မျိုးကြောင့်ဖြစ်ပွားတာလို့ယူဆရကြအောင်အဲ့ဒီဘလူးတပတ်ရံကနေကာကွယ်ဖို့အတွက်အမေသာကျွေးသ
ဖြစ်စေတဲ့ Play yoga, Pisside, Jodigo, Engle diga, look at it, Sure, Yusa Jongle, Engle de two bid, Play yoga, Gagwezigo, two nins and Jaware. Play yoga, Kasujiha, Shangone, Mandali Murima, Suwa Pinchankebi, Mandali Mukan, Doro Mimaha, Ari Mugo, Songhabi, Twepi Jayare, Pipwagare, Luangyaswa, Yoga, Kusakayabi, they song to show Lonigo, Pitalu, the Jujaware. Play yoga, Pipwani, Ainu Yashima, Engle Munispega, a Lenny Layo site to be, Ludi Tare, Ainu Shimaro, a Lenne La Saibare. ပလေကျောက်တေဆုံးပြီဆိုတာနဲ့အင်္ဂလိပ်မြူနစ်စပယ်ကအလောင်းကိုမြင်းနဲ့ရထားခြင်းနဲ့လာရောက်တဲ့ဆောင်ပြီးတေဆုံးသူ၃ဆွဲခဲ့တဲ့အဝတ်အစား၃ဆောင်တွေကိုလည်းတခါတည်းမိရှုဖြက်စီးကြတယ်လို့လူလူတော်မှာရေးထားတဲ့မှတ်တမ်းတွေမှာဖော်ပြထားပါတယ်။ဒါပြင်အဲ့ဒီခေတ်ကလည်းပလေကျောက်ကိုကာကွယ်ဖို့အင်္ဂလိပ်မြူနစ်စပယ်ကဆေးဖြန့်တဲ့နည်းစနစ်ကိုအသုံးပြုခဲ့ပါတယ်။၁၉၂၉ခ
Kimi Sipinane, Gutalu Miarojan, Tishila, Ka, Yamalu Muria, Jonji Muya, Payaku Gule, Nisneko, Dongu Gavare, Eniane, Peshwa Muniga, Shion Siditsu, Pujareka, Tushiare, Payashi, Tedorigo, Engledega, Yamanang, Mandalimugo, Pensan Lagavare.
Arilo Dadori Pensanare Kesana Patabi, Nimariha, Englito Yabo, Aning and Jungimu Shilara Jong, and now Dan Sipinane, Sikudamu can you get Jaware? Arina Paimaro, Joga Pipuamuri, Nebala Gavare. Play Joga, Gijet Pipuagere, Shangone, Mangli Muganiha, Jotigu Chibi, Play Shide Jula, Play Machide Jula Sura, Quezana Neti, Joga Yep Pipuamune, Kuton Boma, Drenching Lake Jaware. She looked at Soya, Palishi de Joha, Moody Chokani B, Daman Jotti Ha, Juju Bomelu Sujaware. Dabime, Jotti Durane, Desi Long Misho B, Bawinjagule, Senator Jat, and She Luja, New Year Deniyama, Palipi Jong TV Surane, Abiente Mutrajawe, Nita Sinyaga, No Baimaro, Palijoga, Babjakere Lu Sujaware. Kabata Kulongo, Pianangere, Palijoga Jong, Deune, Eniyama, Louis Susubong, Sangadan Law, Nyazon de Songeaware. Dilu Chima Mimarigaro, she used to die in Sipinaneda, Adigata, Kuta Kejabi Mele, Kimi de Duri Pite, and Nipa Winjama, Joga Pijong Jarane, Mimi in Dumawe, Adanizon, Street Honey Tanjajin, Joga Pite, Juane, Joga Mapite, Juegu, Gione, Dineo, Lila Jajin, Judin Gaguerisne, Gomojin, Sarari Jong, Arinangani, Nashino, Adi Pion Nebage, Lu Sune Majong, Din Sayne, D. Sizingu, Diniamabe, Nahuin Piwakmea.